ကျွန်တော်အနေနဲ့တော့ဒါပထမဆုံးတွေ့ကြုံမှာကျွန်တော်ကဟို iPhone ကိုကြွားခြင်းလို့ခြင်တာလည်းမဟုတ်ဘူးကျွန်တော်ကြွားစရာအကြောင်းလည်းမရှိဘူးကျွန်တော်တက်ချမ်းသာတဲ့လူတွေတဘုံကြီးပါကျွန်တော်တက်ခြင်နိုင်တဲ့လူတွေတဘုံကြီးပါကျွန်တော်ကဒီအတွေ့အကြုံလေးလိုချင်လို့သွားတာပါဒီတန်းစီပြီးတော့ညအိတန်းစီပြီးတော့ဝယ်တယ်ဆိုတော့အတွေ့အကြုံလိုချင်လို့သွားတာကျွန်တော်က19ရက်နေ့မနေ့9နာရီ10နာရီလောက်မှာစပြီးတော့စီတယ်ပေါ့စီတော့အဲဘလိုင်းစီရတာဘယ်အချိန်ပါလာမယ်မှမသိတန်းစီနေထိုင်ရလည်းမထအောင်ဟာတခုအဖြေသိရမှနောက်ဆုံးနေရာဥထားပြီးမှထမင်းထွက်စားမယ်ဆိုတော့ပေထိုင်တာနေထိုင်တဲ့အချိန်17နာရီလောက်မှသူတို့ Apple Store ကဝန်တန်းတွေကအဲ့ဒီလက်ပတ်လေးတွေဝေတော့အဲ့မှာတန်းစီပြီးတော့လူအုပ်ကြီးဆိုအဲ့ဒါကကျွန်တော်နံပါတ်15ရလိုက်တယ်15ရလိုက်တော့လူ300ပဲဝေတာလူ300ကိုဝေတော့ကျွန်တော်နံပါတ်15ရလိုက်တယ်15ရလိုက်တော့အဲ့ဒီ15ကိုအမြတ်ပေးပြီးတော့ไลท์เวรเลยป่ะไอ้ลับบักนัมเบอร์200จอแลบบักโกตัวบัด1500เนี่ยอะยาวเวรဖြစ်จ้ะสรุปเจ้าเนาะนัมเบอร์15ဆိုလို့ရှင်6000 9000ดีเจทัซ้อเลยบัด1000รอบที่อะยาวเวรဖြစ်จ้ะสรุปเจ้าเราอ่ะเจ้าเราดาโหกูโกไรกายจินโลดันสีดาสรุปไม่ยาวหรอกเนาะเจ้าก็crazy iPhone crazy เลยมาป่าวอ่ะแล้วนี่ตอนนี้ไอ้ลู YouTube ตัวตะดิ้นเนี่ยแหละจี้มูได้ดูอะเคาท์ดาวน์โหลดปุ๊บแล้ว Apple Store ตะกาผ่นเนี่ยฟีลลิ่งกูอยากปูเจินน่ะเลยอยากปูเจินเนาะดีนิดทวาผิดตัวอ่ะป่ะทวาผิดตัวแล้วเราจนแล้วด่าอะคู่มา First Time Dance ไปวูแล้วอ่ะตุ้ยจုံนี่တော့อ้ายยากเลยป่ะอ๋อ Market ကြီးอ่ะดูบาล่าสรอะไรเนี่ยตีขวัญยากเลยป่ะจนว่า19ရက်นี่มะเนี่ย9นาที10นาทีแล้วมาซะซิแล้วซีเลยป่ะซีတော့ဘလိုင်းစီရတာဘယ်အချိန်ပါလာမယ်မသိတန်းစီနေထိုင်ရလည်းမထအောင်ဟာတခုအဖြေသိရမှနောက်ဆုံးနေရာဥထားပြီးမှထမင်းထွက်စားမယ်ဆိုတော့ပေထိုင်တာနေထိုင်တဲ့အချိန်17နာရီလောက်မှသူတို့ Apple Store ကဝန်တန်းတွေကအဲ့ဒီလက်ပတ်လေးတွေဝေတော့အဲ့မှာတန်းစီပြီးတော့လူအုပ်ကြီးဆိုအဲ့ဒါကကျွန်တော်နံပါတ်15ရလိုက်တယ်15ရလိုက်တော့လူ300ပဲဝေတာလူ300ကိုဝေတော့ကျွန်တော်နံပါတ်15ရလိုက်တယ်15ရလိုက်တော့အဲ့ဒီ15ကိုအမြတ်ပေးပြီးတော့လိုက်ဝယ်တယ်ဗျအဲ့ဒီလက်ပတ်ကိုနံပါတ်200ကျော်လက်ပတ်ကိုသူကဘတ်1500နဲ့အယောင်းဝယ်ဖြစ်ကြတယ်ဆိုတော့ကျွန်တော်နံပါတ်15ဆိုလို့ရှင်6000 9000ဒီတက်ထဆောရယ်ဘတ်1000လောက်အထိအယောင်းဝယ်ဖြစ်ကြတယ်ဆိုတော့ကျွန်တော်တော့ဒါဟိုကိုယ်ကိုယ်တိုင်ကန်ကျင်လို့တန်းစီတာဆိုတော့မယောင်းဘူးပေါ့နော်အဲ့လိုနဲ့ည7နာရီလောက်ကနေပြီးတော့စာစီ shopping center တကားပိတ်တော့platform တွေပေါ်မှာ set C ပြီးတော့နောက်ဆုံးမနေ့9နာရီလောက်မှာ email နဲ့ order စကောက် email နဲ့ order စကောက်ပြီးတော့နောက်ဆုံးဝယ်လို့ရသွားတာဒါပါပဲဒီအတွေ့အကြုံလိုချင်လို့ဘယ်လိုပြောရမလဲကျေနပ်ပါတယ်ဒီအတွေ့အကြုံလိုချင်လို့သွားတာ哦အတွေ့အကြုံအစ်တစ်ခုရခဲ့တယ်ပေါ့လေအဲမှာချက်ချင်းကို pre order online ကနေ pre order တင်ထားပြီးတော့ထုတ်လာပြီးတော့ store ရှေ့မှာနေချက်ချင်း black market ဖြစ်သွားတာတွေပါတယ်မြင်ခဲ့ရတယ်ကျွန်တော်အနေနဲ့တော့ဒါပထမဆုံးတွေ့ကြုံမှာကျွန်တော်ကဟို iPhone ကိုကြွားခြင်းလို့ခြင်တာလည်းမဟုတ်ဘူးကျွန်တော်ကြွားစရာအကြောင်းလည်းမရှိဘူးကျွန်တော်တက်ချမ်းသာတဲ့သူတွေတဘုံကြီးပါကျွန်တော်တက်ခြင်နိုင်တဲ့သူတွေတဘုံကြီးပါကျွန်တော်ကဒီအတွေ့အကြုံလေးလိုချင်လို့သွားတာပါဒီတန်းစီပြီးတော့ညအိတ်တန်းစီပြီးတော့ဝယ်တယ်ဆိုတော့အတွေ့အကြုံလိုချင်လို့သွားတာဟုတ်တယ်ကိုအရန် crazy ဖြစ်တဲ့ဟာမို့လို့စိတ်ရှည်တာတောင်းတော့ဆိုအဲ့လောက်တန်းစီတော့ဒါတော့ကျွန်တော်ကဲလက်ပါရထားပြီးကွာမနေ့မှပြန်လာတော့မယ်ဆိုပြီးတော့ပြန်သွားမလို့စဉ်းစားတဲ့အချိန်ကြီးရှိတယ်။ဘန်ကောက်ဖို့ဆက်ပါလာ။ကျွန်တော်ကဒီလိုပြကျွန်တော်ကအဲနံပါတ်15သူတို့ကဒီလူတန်းအောင်တွင်းတဲ့အခါကျတော့1 to 25ကိုတွင်းတယ်။အဲမှာကျွန်တော်ရှေ့က14ရောက်မလာတော့တန်းစီတဲ့အထဲမှာကျွန်တော်ကရှေ့ဆုံးရောက်သွား။အဲမှာဘန်ကောက်ပို့ဒီဘန်ကောက်ကမီဒီယာတွေရဲ့ဓာတ်ပုံရိုက်တော့ကျွန်တော်ပုံကြီးကပါလာတယ်။ဟိုကကျတော့ဟိုပထမဆုံးဝယ်ရတဲ့ညီမလေးကကျတော့ pre order online pre order တွေကို prepaid fully prepaid လုပ်ထားတဲ့ pre order တွေကိုအရင်ပေးသွင်းတယ်အဲ့ညီမလေးကကြတော့ဒါကဟို online prepaid ဝယ်ထားတဲ့အထက်ကပထမဆုံး walk in ဆိုရင်ကျွန်တော်ပထမဆုံးသူကဒီလိုကကျွန်တော်လည်းအခုကြမှာတည်တာသူက prepaid online ကနေပြီးတော့73ရက်နေမှာ pre order ဖွင့်တယ်ပေါ့နော်73ရက်နေမှာ pre order ဖွင့်တယ်ဆိုရင်အဲ့ pre order မှာသူက fully ငွေချေထားတဲ့လူတွေရှိတယ်အဲ့လူတွေကိုကြတော့ဒီဘက်မှာတန်းအခုမှဒီနေ့ညမှာလာစီတဲ့ walk in စီတဲ့လူတွေကိုတန်းအဲ့လိုပေးသွင်းတာtrading service ကတော့ရှိတယ်ဒါပေမဲ့ तू ကအဲ့လိုထွက်ထွက်ချင်းနေလို့ဟာမျိုးမှာတော့မလုပ်ဘူး
အဲ့လိုမျိုးကိုကင်ထားတဲ့အလုံးဟိုဆိုပါတော့ကျွန်တော်ကဒီနှစ် 16 ကင်ထားတယ်နောက်နှစ် 17 ထွက်လာလို့လဲချင် trading လုပ်လို့ရတယ်သူတို့ဆီမှာ officially trading လုပ်ပေးတယ်ဒါပေမဲ့ဟိုဒီလိုထွက်ထွက်ချင်းအချိန်ကာလမှာတော့မရအောင်ထွက်ပြီးတစ်လနှစ်လလောက်နေမှပဲလုပ်လို့ရတယ်ရင်းတော့ကလည်းဟိုသွားမယ်ဆိုရင်လည်းသွားလို့ရပါတယ်ဒါပေမဲ့လည်းဟိုဟာပေါ့နော်ကိုအတိမိတ်ဆွေတွေထဲမှာလည်းရောင်းနေကြတဲ့သူတွေရှိတော့သူတို့ကိုလည်းအမြဲအားပေးဖြစ်တယ်ပေါ့အခုဒီနှစ်ကတော့ကဲသူတို့နဲ့လိုက်သွားမယ်ကွာဆိုပြီးတော့လိုက်သွားလိုက်တိုက်တိုက်ဆိုင်ဆိုင်ပေါ့ဗျာဒီအချိန်နဲ့တိုက်ဆိုင်ကျွန်တော်ကတော့ Apple event က September 6ရက်နေ့ဆိုတော့ကျွန်တော်က September 6ရက်နေ့ညပြီးတဲ့ကလင်းလက်မှတ်တွေ hotel booking တွေကျွန်တော်ကစီစဉ်လိုက်တာ哦စီစဉ်လိုက်တော့အဲ့ဒီအချိန်တုန်းကလည်းဒီမှာဘာမှမဖြစ်နေဘူးလေအဲ့ဖြစ်တဲ့အချိန်မှာလည်းလုံနိုင်သလောက်တော့ကျွန်တော်လုပ်ခဲ့ပါတယ်ဒါပေမဲ့ခရီးသွားလာမယ့်ရက်ကတိုက်တိုက်ဆိုင်ဆိုင်ဒီရက်ကြီးတော့ဖြစ်သွားတော့လဲသွားဖြစ်သွားတယ်ဒါတော့ရှိမှာပါပဲရှိမှာပဲဒါကတော့ဟိုဝေဖန်တာလည်းဟိုမားတယ်မပြောပါဘူးဒါကတော့ဒီလိုမြင်တဲ့သူလည်းရှိမှာပဲလိုပါအောင်မယ်ဒါကတော့ဟိုအမေရိကတွေသွားမှာဆိုတော့လေတစ်ချိန်ချိန်တော့အဲဒီစိတ်ကူးတွေတော့ထပ်လုံဖြစ်အောင်ပါပါကျွန်တော်ကလေးတယောက်လိုပေါ့ဗျာကြီးလာရင်ကဘာတွေလုပ်မယ်ဆိုပြီးတော့စိတ်ကူးခဲ့တာရှိတာပေါ့အဲဒီစိတ်ကူးတွေကိုလုံနိုင်တဲ့အချိန်လုံနိုင်တာလေးတွေရှောက်လုပ်တာပေါ့သိလားဟိုဆရာဖေမြင့်ရဲ့နှလုံးသားအာဟာရစာအုပ်ထဲရလို့ကိုကြီးလာရင်လှုပ်ချင်တယ်ဆိုတော့အရာတွေကိုစိတ်ကူးရင်ပြီးတော့ရှောက်ရေးထားတယ်တချို့ကလေးဆန်တာလေးတွေရှိမယ်တချို့အတွက်ယူတယ်လို့မြင်ရတာမျိုးတွေရှိချင်ရှိမယ်ဒါကတော့ကော့ဖီလည်းနဲ့ကိုသက်ကြီးလာတဲ့တစ်ချိန်ကျတော့ဒါလေးတွေပြန်ကြည့်ပြီးတော့ငါဘယ်နှခုလှုပ်ဖြစ်ခဲ့ပဲဆိုတော့ကျွန်တော်ကတော့အဲ့လိုပါပဲကျွန်တော်စိတ်ကူးထဲမှာငါ Apple Store မှာ iPhone ကိုညအိတ်တန်းစီပြီးတော့ဝယ်ပူးခြင်းတယ်အခုဝယ်ပြစ်သွားတယ် Now Apple Park ထဲကိုသွားလည်ပူးခြင်းတယ်တစ်ချိန်တော့သွားဖြစ်အောင်ကြိုးစားမယ်ကြွားတာမဟုတ်ဘူးဗျအဲ့ဒါလည်းလေဒီလားကြွားတယ်လို့တော့မဟုတ်ဘူးကျွန်တော်က iPhone ကိုကြွားစရာပစ္စည်းလို့ဘယ်တော့မှမမြင်ခဲ့ဘူးကျွန်တော်ကဟို technology ကိုယူတာ technology ကိုယူတာဒီ iPhone ရဲ့ innovation ကိုကျွန်တော်ယူတာဆိုတော့ကျွန်တော်ကဒီ iPhone နဲ့ပတ်သက်လို့ဟိုငါဒီ phone ကင်ထားတယ်ဆိုပြီးတော့ကြွားတာမဟုတ်ဘူးကျွန်တော်စိတ်ကူးတစ်ခုကျွန်တော်စိတ်ကူးလေးကဒီလိုညအိတ်တန်းစီပြီးတော့ဝယ်ပူးခြင်းနဲ့စိတ်ကူးတစ်ခုကျွန်တော်ဒီလို account ထဲပေါ်လိုက်တယ်ဆိုတာလေးကို sharing လုပ်တာပဲဒီလားဟိုကျွန်တော်ကလက်စွပ်တွေပါတွေဝတ်တဲ့ကောင်လည်းမဟုတ်ဘူးလက်စွပ်တွေဆွဲကြိုးတွေ hand chain တွေဘယ်တော့မှမဝတ်တဲ့ကောင်ပေါ့ဝတ်စားလဲကျွန်တော်မှာထည့်30 40လောက်ဒါပဲတစ်လလောက်ဝတ်လိုက်ကျွန်တော်ထပ်သွားတယ်ကျွန်တော်နဲ့တောက်လျှောက်ပေါင်းနေတဲ့သူတွေဆိုသိတယ်ကျွန်တော်တစ်လလောက်ဝတ်လိုက်အဝတ်စားကုန်သွားပြန်လဲသွားတယ်ဆိုတော့ကျွန်တော်အဲ့ဒါတွေလည်းမယူ brand wave ဖို့တွေပါတွေလည်းဘာမှမယူကျွန်တော်က only iPhone တစ်ခုတည်းပဲယူတယ်မခံသားနိုင်သေးဘူးအထဲမှာထပ်စီရသေးရဲ့အထဲမှာထပ်ပြီးတော့သူကဒီ QR code နဲ့အပေါ်မှာထပ်စီရသေးရဲ့ Apple Store ဝင်တဲ့ feeling တွေပါလေညာတွေမကြသေးဘူးအဲ့မှာဘယ်နာမူပဲကမှလည်းဘယ် counter မှာပေးနေတာလဲလိုက်ကြည့်ရသေးရဲ့လိုက်ကြည့်ပြီးတော့အပေါ်တန်းမှာထပ်စီပြီးတော့မှနောက်ထပ်15မိနစ်လောက်ထပ်စီလိုက်ရသေးရဲ့စီရတာစီရအစ်စ်ထပ်စီလိုက်ရသေးရဲ့အဲ့ထပ်စီပြီးတော့မှနောက်ဆုံးဖုန်းလက်ထဲရောက်လက်ထဲရောက်လာတဲ့အချိန်မှာဒါကိုမဖောက်အားသေးဘူးမပြောအားသေးဘူးသူတို့passport နဲ့ where refund ပြန်ပေးတယ်ဆိုလို့အဲ့ဒီအတွေ့အကြုံထပ်ရအောင်လို့အဲ့ဒါကိုထပ်လိုက်နေရတယ်။ hotel ရောက်မှဖောက်တာကျွန်တော်က။ तू ကဒီနှစ် iPhone 16 Pro Max မှာ तू က promote လုပ်ထားတာ Apple Intelligence ပေါ့နော်။ AI ပါလာမယ်ဆိုပြီးတော့ AI သုံးလို့ရမယ်ဖုန်းတွေဆိုပြီးတော့ तू ကဒါကို promote လုပ်တာပေါ့။ဒါပေမဲ့ AI ကအခု iOS 18မှာမရသေးဘူး။ iOS 18.1 လောက်မှာရမယ်ဆိုတော့ maybe နောက်တစ်လ2လလောက်မှာပဲ AI ကရလာမယ်သဘောရှိတယ်ဆိုတော့အဲ့ဒါရရင်တော့ဒါကဟိုနည်းနည်း changes ကိုခံစားမှာပေါ့အခုနေရတော့15ကြိုင်ထားရင်တိတ်အရင် big changes ဆိုမဟုတ်ဘူးကင်မရာပိုကောင်းသွားတယ်အဖုန်းနေနဲ့ပြောမယ်ဆိုလို့ရှင် battery တော်တော်ကိုအသုံးခံတာတိတိတသာအသုံးခံလာတယ် now camera control ဆိုရက်တခုအပေါ်ပါလာတယ်ပေါ့ဒါတော့ပါပဲအဲ့ဒါ Apple ကဂျင်းဗျတကယ်တမ်းပြောတော့ Apple ကဂျင်းသူကဟိုနှစ်တိုင်းမှာလူတွေလူဝယ်ခြင်းမဲ့ကာလာတစ်ခုအမြဲတမ်းထည့်ထည့်လွှတ်လိုက်တာ။မ11 Pro Max ဆိုတာဆို Green, Midnight Green, တခါ12 Pro Max ဆိုတာဆိုလို့ရှိရင် Pacific Blue, တခါ13 Pro Max မှာ Sierra Blue, 14 မှာ Purple, 15 မှာကျတော့ Natural Titanium, အခုဒီမှာကျတော့ 16 မှာသူက Desert Titanium ဆိုပြီးတော့သူကလူတွေလူဝယ်မဲ့လူဝယ်ခြင်းမဲ့ကာလာအစ်တစ်ခုတစ်ခုအမြင်နဲ့ထည့်ပေးတယ်ဆိုတော့အဝေးကနေကင်ကြည့်နိုင်ဒီဖုန်းကင်လာတာ latest ပေါ့ဆိုတော့ဒါကိုသိတာအောင်သူကနှစ်တိုင်းအဲ့လိုမျိုးတစ်ခုထည့်လုပ်ပေးတယ်ပြီးတော့အဲ့ဒီကာလာကိုပဲသူက market ထဲမှာ stock ကို limit လုပ်လိုက်တယ် limit လုပ်လိုက်တော့
ဒီကလာလူဝယ်ဒီကလာဈေးတွေတက်ပေါ့ဗျာဒီလာအခုကျွန်တော်တန်းစီတာဆိုလို့ရှင်အဲ40အရောက်40လောက်ပဲဒီ promise ဒီကလာရလိုက်နောက်ပိုင်းလူတွေမရတော့ဒါကဟိုတနေ့တခါဖြစ်နေတဲ့ market ကြီးတစ်ခုညာကျွန်တော်လည်းအခုမှတည်တည်ချာချာသိတာဟိုတချို့ post တွေမှာတွေ့ရဘူးတယ်နေရာပြန်ရောင်းရင်ဘတ်ဆောင်ထောင်ဆိုတာတကယ်ပဲမလွန်ဘူးအဲ့ဒါတကယ်ပဲဆိုတော့အဲ့မှာတချို့ဟိုလာတန်းစီပြီးတော့နေရာပြန်ရောင်းတာဒီလက်ပတ်ပြန်ရောင်းတာမျိုးတွေလည်းရှိတယ်ဒီလက်ပတ်နဲ့ဝယ်ပြီးတော့ဖုန်းရှေ့မှာတင် black market နဲ့ပြန်ထုတ်ရောင်းတာတွေလည်းရှိတယ်ဒါကတော့ကျွန်တော်အခုမှပဲမြင်ဘူးလေဒါအဲ့ဒါပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ရှေ့မှာကြားခဲ့ဦးတဲ့သတင်းတွေရှိတယ် iPhone 7ထွက်တုန်းကနိုင်ငံသားကဆိုင်တစ်ခုကသူကသူ့နိုင်ငံရဲ့လာဝကပါသူ့နိုင်ငံရဲ့လာဝကပါကိုယ်နာမည်ကို iPhone 7လို့တရားဝင်ပြောင်းမယ်ဆိုရင် iPhone 7တစ်လုံးအလကားပေးပါမယ်ဆိုပြီးတော့ကြော်ညာလိုက်တယ်။အဲ့မှာတကယ်တယောက်ကသူ့နာမည်သူ Mr. iPhone 7လို့လောကမှာတရားဝင်သွားပြောင်းပြီးတော့ iPhone 7ရပါဘူး။ဆိုတော့သူဒီသူ့နိုင်ငံရဲ့မှတ်ပုံတင်ထဲမှာသူ့နိုင်ငံရဲ့လောကမှာသူဒီ Mr. iPhone 7ဖြစ်သွား။ဆိုတော့ကျွန်တော်တို့ယူရဲဆိုတာဒီလူနဲ့ရှင်လဲလို့ရှင် It's nothing နဲ့တည်တာ။ဒီလူတွေယူတာမှာတကယ်ယူတာသူနိုင်ငံရဲ့လာဝကမှာသူ့သူ့နာမည်ဆိုပါတော့ Mr. Michael ဆိုပါတော့ Michael ကနေအမည်ပြောင်းလဲခြင်းဖြစ်သွားတော့သူကသူ့နိုင်ငံရဲ့လာဝကမှာ Mr. iPhone 7ဖြစ်သွားတယ်ဆိုတော့ဒီလိုလူမျိုးတွေယူတာကြတော့ဘယ်လိုပြောမလဲဒီလိုတော့ရှိနေတာညီမအဲ့ဒါ6 plus တော့ကြောက်ကထုတ်ရောင်းတဲ့သူတွေတောင်ရှိတယ်လေကြောက်ကထုတ်ရောင်းကြောက်ကတချမ်းထုတ်ရောင်းပြီးဝယ်တဲ့သူတွေတောင်ရှိတယ်ဆိုတော့ဒီလိုပြောရအောင်ကျွန်တော်က 3G ကနေစကိုင်တာ3G ကနေစကိုင်ပြီးတော့ဂျားထဲမှာ 4S တခုမကိုင်လိုက်ဘူးကျန်တာတော့နှစ်တိုင်းကိုင်နှစ်တိုင်းကိုင်တော့ changes တွေကဗမာတွေစပြီးတော့တည်တာလာလဲဆိုတော့ 5S မှာ fingerprint ပါလာတယ် 5S မှာ fingerprint ပါလာတယ်တခါဟို 6S မှာသူကရှေ့မှာ animated screen လေးဖြစ်လာတယ်နောက်တော့အားလုံးသိပါတယ် 10 မှာ face ID ဖြစ်သွားတာပေါ့ဆိုတော့ကျွန်တော် technology နောက်ကိုလိုက်တာလေဆိုတော့ကျွန်တော်ကဒါဟိုငယ်ငယ်တည်းကအရင် iPhone ကင်လာတဲ့တစ်ချိန်တော့စိတ်ကူးလေးတစ်ခုကိုအကောင့်ထဲပေါ်လိုက်တာပါ။အကောင့်ထဲဟိုပေါ်ပစ်သွားတာပါ။ဒါလေးကိုဒီတွေ့ကြုံပြန်ပြီး sharing လုပ်တာပါ။ကျွန်တော်ဒါနဲ့ပတ်သက်လို့အမှကြွားစရာလည်းမရှိဘူး။အရင်ဆုံး the teacher 2 မနက်ဖြန် sensor ကြည့်မယ်။ပြီးတော့ auto နှဆပေါ့နော်။ Shanko Mi Ju Jack Wing Kin Ju auto နှဆပေါ့။အဲ့ဒါကတော့အခု sensor ကြပြီးသွားပြီပေါ့။ကျေးဇူးအများကြီးတင်ပါတယ်စိတ်ဝင်စားနဲ့စောင့်ကြည့်ပေးတဲ့သူတွေဝေဖန်တဲ့သူတွေဘယ်သူမှဖြစ်ဖြစ်ကျေးဇူးတင်ပါတယ်